cái đó rồi anh cho nó đó Microsoft Word 2016 thế mà bọn nó formula lấy trong của thì video tiếng Anh phải lấy thì mà trong đó rồi xem biết đâu mà biết qua Microsoft Word mà lấy formula lấy để tôi lưu ra để số đấy trong bọn nó đó rồi anh cho nó đó formula tôi mà biết được hiện xong sẽ qua lấy nênဆွဲမှာဖြစ်ပါတယ်ဇာတ်ကွက်ထဲမှာဖြစ်တဲ့အတွက် insert ကနေပြီးတော့table မှာဒီ dot table သို့မဟုတ် insert table ပေါ့နော် insert table ဒါဆိုရင် insert table ဆိုတဲ့နေရာမှာ number of column ကတော့5ခုထည့်ပါမယ် number of rows မှာကြတော့လဲ5ခုထည့်ပါမယ်ထည့်ပြီးတော့ okay နေပါတယ်ဒါဆိုရင်ဒီလိုမျိုးဇာတ်ကွက်လေးတစ်ခွက်ကြားလာတာပေါ့နော်ဇာတ်ကွက်လေးကိုလိုချင်တယ်လို့မျိုးပြန်ပြီးတော့အသေးကြီးလေးလုပ်လို့ရပါတယ်အသေးကြီးလုံးမယ်ဆိုရင်တော့ကျွန်တော်တို့ဒီ decrease font size ကိုနှိပ်လိုက်လို့ရှိရင်တော့အသေးတော့မှာဖြစ်ပါတယ်နော်ဒီမှာ keyboard ပေါ်ဆိုရင်တော့ control shift less than control shift greater than အကြီးသေးလုပ်လို့ရပါတယ်ကြည့်တာဆိုရင်ဒီနေရာမှာကျွန်တော်တို့ကနံပါတ်တွေရိုက်ထည့်မယ်23 တရားဒီကဟောကျွန်တော်တို့ကဒီမှာပေါင်းပြီးတော့အဲ့ဒါလေးတွေကိုဒီဘက်ကနံပါတ်တွေကိုကြတော့အယောင်အားကြတော့ကျွန်တော်တို့ automatic ပဲထားပါမယ်ဒီဘက်ကိုရောက်တဲ့အခါမှာကြတော့ formula တွက်ပါမယ် formula တွက်မှာဖြစ်တဲ့ layout ကိုတော့ပါမယ် layout ကနေပြီးတော့ formula နော် layout ကနေပြီးတော့ formula မှာနေပြီးတော့ sum left ဘေဘက်မှာရှင်းတဲ့ကနေတွေကိုပေါက်မှာဖြစ်တဲ့အတွက် sum left ဒီကောင်ကညာဘက်မှာပေါ့နော်ကျွန်တော်တို့အဖြစ်ယူမှာညာဘက်မှာဘေဘက်ကနံပါတ်လေးတွေကိုပေါင်းကျင်တယ်ပေါ့နော်အဲ့လိုဆိုရင် okay နေပြီလားဒါဆိုရင်တော့ဒီညမှာ223ဆိုပြီးတော့အဖြစ်ရလာတာပေါ့နော်နောက်ဒီဘက်မှာလေးကျွန်တော်တို့တရားနောက်ပြီးတော့30 250 300 တက်ခေခုံပါလေအဲ့ဒါလေးကိုပေါင်းချင်တယ်ဆိုရင် formula နေပြီးတော့ above ကိုမဟုတ်ဘဲနဲ့ကျွန်တော်တို့ဒီနေရာမှာဘေဘက်ကဟာကိုပေါင်းမှဖြစ်တဲ့အတွက် left ဆိုပြီးတော့ enter ခေါက်ပေးရမှာဖြစ်ပါတယ်အဲ့လိုဆိုရင်660ရမှာပေါ့နော်ဒါတွေကတော့ဒီဘက်မှာကြတော့သူရောအနီရောင်လေးပေးထားပါလေဖေးကာလာတစ်ခုထည့်ပါမယ်ဖေးကာလာဒါကတော့ကျွန်တော်တို့အဖြေပေါ့နော်ဒီဘက်ကအလေးတွေကိုကြတော့right click ထောက်ပါတယ် right click ထောက်ပြီးတော့font color မှာ automatic ထားပါတယ် automatic ထားပြီးတော့သူ့ကို right click ထောက် fake color မှာကြတော့အဝါရောင်လေးထားပေးပါတယ်ဒီအဝါရောင်ကဟိုကျွန်တော်တို့ဒီအပြာရောင်နေရာမှာပေါင်းတာဖြစ်ပါတယ်ဒီဘက်မှာလည်းဒီတိုင်းပဲ120တက်ကိခုံပါတယ်100တက်ကိခုံမယ်50 93တက်ကိခုံ formula ကိုနှိပ်ပါတယ် formula နှိပ်ပြီးတော့ above ကိုမဟုတ်ဘဲနဲ့ဘေဘက်ကဟာကိုပေါင်းကျင်တယ်ပေါ့နော်အဲ့လိုဆိုရင်ဘေဘက် left ဆိုပြီးတော့ရေးပေးရမှာဖြစ်ပါတယ် left 350နောက်ပြီးတော့ဒီဘက်မှာပေါင်းကျင်တယ်ဆိုရင်တော့ formula left ဆိုပြီးတော့ရိုက်ပေးရမှာဖြစ်ပါတယ်ဒီနေရာမှာ left left ပေါ့နော် enter ခေါက်ပါတယ်ဒါဆိုရင်လေးခါဆိုတော့လေးပေါ့နော်ဒါဆိုရင်ဒီနေရာမှာကျွန်တော်တို့ကဒီအောက်ကဒီအောက်မှာလည်းသူ့ကိုအပြာရောင်လေးနဲ့ပြီးတော့လုပ်ပါမယ် right click ထောက်အပြာရောင်နော်ဒါကြတော့သူကဒီဘက်ကအပေါ်ကလေးတွေပေါင်းမယ်ဒီဘက်ကကြတော့ဒီဘက်ကလေးပေါင်းမယ်ဒါကြတော့ပြန်ပြီးတော့ကာလာတစ်ခုထည့်ပါမယ်တို့ကြတော့နော်ကာလာထည့်မှပြတဲ့အတွက် right click ထောက်ဒီမှာကြတော့ဒီရောင်လေးပေါ့နော်အစိမ်းရောင်ကြအဲ့ဒါကြတော့အပေါ်ကနေပေါင်းမယ်ဒီကောင်ကြတော့ဘေဘက်ကဟာကိုပေါင်းမယ်ဒါဆိုရင်ဒီနေရာမှာ formula ပေါင်းမှဖြစ်တဲ့အတွက်အပေါ်မှာဘယ်လောက်ရှိမလဲဆိုတာဒါကတော့နည်းနည်းလေးဆိုတော့သူကတွက်လို့ရတယ်အများဆိုရင်တွက်လို့မရတော့ဘူးအဲ့ခါကျတော့ Microsoft Word ထဲမှာ formula နဲ့တွက်ပြရမှာဖြစ်ပါတယ် above ပေါ့နော် sum above နဲ့လိုက်လို့ရှိရင်သူကလည်း automatic ပေါင်းတော့မှာဖြစ်ပါတယ်above ပြန်ဒါလေးအဲ့တိုင်းပဲဒီဘက်မှာလည်းအဲ့တိုင်းပဲ
ခါကြတော့ဒီ423 660 433 လေးကိုပေါင်းလိုက်တာ1230ရပါတယ်ဒါတရားဒီကောင်လေးတွေပေါင်းတာဒီမှာအဖြစ်ဒီကောင်လေးတွေပေါင်းမယ်ဆိုရင်ဒီကောင်လေးကအဖြစ်ဒီကောင်လေးတွေပေါင်းမယ်ဆိုရင်ဒီကောင်လေးကသူရဲ့တရားရ100နဲ့60နဲ့1ပေါ့နော်ဒီဘက်မှာ23 100 120 244ဆိုပြီးတော့လည်းပေါင်းလို့ရပါတယ်နော်ဒါဆိုရင် formula ဒီ Microsoft မှာ formula လေးတွေကိုလည်းပေါင်းလို့ရတယ်ဆိုတော့အကြောင်းကိုဒီဗီဒီယိုသင်ခန်းစာဖိုင်လေးဒီမှာရှင်းပြခြင်းဖြစ်ပါတယ်ကျွန်တော်တို့ကနောက်ထပ်ဒီဇာတ်ခွဲကိုနေပြီးတော့ကျွန်တော် test ပြောင်းမယ်ဆိုရင်တော့ convert to text ကို layout ထဲမှာ convert to text ကိုနဲ့ပြရမှာဖြစ်ပါတယ် tabs comma ရှိတယ်comma ရှိတယ် other ရှိတယ် tab လေးတွေနော် tab လို့ကိုရွေးပြီးတော့ okay နဲ့ပြလိုက်လို့ရှိရင်တော့ဒီကဘာဖြစ်တော့လဲဆိုတော့ဇာတ်ခွဲတွေပျောက်တော့ပြီးတော့စာလေးတွေကျန်ခဲ့တာပေါ့နော်convert to text ဆိုတာအဲ့ဒါပေါ့နော်ဒါဆိုရင်သူ့ကိုတစ်ခါပြင်ပြီးတော့ကျွန်တော်တို့ undo table to text undo table to text မှာဟို formula ဆိုရင် table to text နဲ့ table to text ပေါ့နော်အဲ့ဒါလေးကိုပြင်ပြီးတော့ပြန်ယူလို့ရတယ်အဲ့ဒါကြတော့ကျွန်တော်တို့ဒီဟိုအထင်းမှာပေါ့နော်ဒီ customize ကိုဘူ join ဆိုတဲ့နေရာလေးမှာကိုယ့်ကိုထည့်ထားပေးရမှာဖြစ်ပါတယ်အကယ်၍မရှိဘူးဆိုရင်တော့ကျွန်တော်တို့လည်းဒီ back ဆုပ်လို့ရတာပေါ့နော်နောက်ထပ်ကဒီနေရာမှာရှင်းတဲ့ဒီအပြင်မှာ table line လေးတွေကိုလိုက်ပြီးတော့ရှင်းကျင်တယ်ဆိုရင်ရှင်းလို့ရပါတယ် home ကိုတော့ပါတယ် home ကိုတော့ပြီးတော့ဒီနေရာမှာကိုလိုချင်တဲ့border shading ကိုရွေးပေးလို့ရပါတယ် border shading မှာကိုကြိုက်တဲ့ style ဒီကောင်လေးဆိုပါတော့နော်ပြန်ကိုလိုချင်တဲ့ color လေးတွေကိုလည်းပြန်ထည့်လို့ရပါတယ်အပြာရောင်သို့မဟုတ်တခြားဒီရောင်လေးပေါ့နော်ပြီးရင်တော့ okay နေပါတယ်နော်ဒီလိုပုံစံမျိုးလည်းအသုံးပြုလို့ရပါတယ်ဒါတော့ formula အတွက်ဖို့လိုအပ်တဲ့အခါကျတော့ဒီ formula ဒီစနစ်နဲ့နေပြီးတော့ဒီ formula လေးကိုအသုံးပြုပြီးတော့တက်လို့ရပါတယ်ကဲနောက်ထပ်တစ်ခုကျွန်တော်တို့ကဒီနေရာမှာတစ်ခုထည့်လိုက်တယ်တစ်ခုထည့်လိုက်ပြီးတော့အဲ့မှာဒီဘက်ကလေးတွေကိုကျွန်တော်တို့ကပြန်ဖြောက်ချင်တယ်ဆိုတော့ right click ထောက်right click ထောက်ပြီးတော့ဒီနေရာမှာ no color ဖြစ်ပါတယ် no color ထားပြီးတော့ဒီဘက်ကလေးတွေဖြတ်ချင်တယ်ဆိုရင်တော့ဒီနေရာမှာlayout မှာကြတော့ပါလဲဆိုတော့ eraser ပါမယ် draw table eraser ပါမယ်နော် eraser ထည့်မှာဆိုရင်ဒါလေးတွေကိုလိုက်ဖြတ်လို့ရပါတယ်layout eraser တို့ကြီးလေးလုပ်ပါတယ်ကြီးလေးလုပ်ပြီးတော့ eraser ကိုတော့လည်း eraser နေပြီးတော့နောက်ထပ်ဖြတ်လို့ရတယ်ကိုလိုချင်တဲ့မျိုးဒီမှာဖြတ်ပါနော်ဒီကတော့တိတိကျမှဖြတ်လို့ရမှာပေါ့နော်အဲဒါဆိုရင်ထပ်ပြီးတော့ဆွဲချင်တယ်ဆိုရင်တော့ insert ထဲကနေပြီးတော့ဆွဲလို့ရပါတယ် insert မှာ table မှာ draw table ဆိုပြီးတော့ရှိပါတယ် draw table ထပ်ဆွဲပါမယ်ထပ်ဆွဲမှသူ့ကိုလိုသလိုရှုံးလို့ရတယ်ရှင်းလို့ရတာပေါ့နော်သူ့ကို site အသေးကြီးလုပ်ချင်တယ်ဆိုရင်အသေးကြီးလုပ်လို့ရပါတယ်ဒါတိုတယ်ပိုင်းကအလေအားတစ်ခုထပ်ဆွဲမယ်ဆိုရင်insert နေပြီးတော့ table draw table ဆိုပြီးတော့ထပ်ဆွဲလို့ရပါတယ်တိုတယ်ဒီတိုတယ်ဆိုပြီးတော့ပြီးရင်နောက်တစ်ခုထပ်ဆွဲချင်တယ်ဆိုရင် enter ခေါ်လိုက်ဒီမှာတစ်ခု enter ခေါ်နော်တိုတယ်ကြတော့ဒီကောင်ကြတော့ advanced AD advanced ပါနော်တိုတယ် advanced ပြီးရင်တို့ select ဒီကောင်လေးကို select မှတ်လိုက်တယ်မှတ်ပြီးတော့ site ကိုပေးပါမယ် site ကိုပေးပြီးတော့ total advance ဒီမှာကြတော့balance balance နော်ဒီမှာကိုကြိုက်တာပေါင်းတယ်
that's another Ziali Sweden, Nisini, and our formula to the Nisini, that's John to John the Microsoft formula, pound loader, John to John pound follow, a downloader, John to John is in our TV, a don't shallow yarapona, along with the mare, not have video, the hands are there's a like cheap or no. Alone, bye bye.